မင်္ဂလာပါကိုရဲ့ Facebook account Messenger ထဲကနေပြီးတော့ username ဝင်ထည့်တဲ့နည်းလမ်းကိုပြပြပေးမှဖြစ်ပါတယ် Messenger ထဲကိုဝင်သွားလိုက်ပါ menu လေးထဲကိုနှိပ်လိုက်ပါ setting ထဲကိုထပ်နှိပ်လိုက်ပါ add username ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ edit username ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါ ဒီနေရာမှာဆိုရှင်တော့ကျွန်တော်တို့ username ထည့်လို့ရတဲ့နေရာကိုရောက်နေပြီဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့ရဲ့ Facebook Messenger အကောင့်တွေထဲမှာ username ထည့်မထားသေးဘူးဆိုလို့ရှင်တော့အခုလိုပြနေမှာမဟုတ်ဘူးเนาะဒီနေရာမှာ username အစားတခြားကနေလုံးတွေပဲပြပေးနေမှာဖြစ်ပါတယ်အခုရဲ့ Facebook Messenger တွေထဲမှာ username မထည့်ထားသေးဘူးဆိုရှင်ဘယ်လိုထည့်ရမလဲဆိုတာလေးကိုစက်ပြီးတော့ကြည့်လိုက်မျိုးပေါ့เนาะကိုယ့်ရဲ့ Facebook account Messenger တွေထဲမှာ username မထည့်ထားသေးဘူးဆိုလို့ရှင်တော့ဒီနေရာမှာဝင်လာပြီးတော့ username ကိုထည့်ထားနိုင်ပါတယ် username ကိုထည့်မယ်ဆိုလို့ရှင်ကျွန်တော်တို့ကိုယ့်ရဲ့ account name နဲ့ နီးစပ်ဆုံးဖြစ်နိုင်မဲ့နာမည်မျိုးတွေထည့်လို့ရပါတယ်တကယ်လို့ကိုယ့်ရဲ့အကောင့်နဲ့နီးစပ်ဆုံးဖြစ်နိုင်မဲ့ဒီနာမည်လေးတွေကိုထည့်လို့မရဘူးဆိုရှင်အနောက်မှာတုံညကဏ္ဍလေးတွေခံပေးလို့လည်းရပါတယ်ကြည့်တာဆိုရင်ကျွန်တော်တို့ထည့်ကြည့်လိုက်မယ် okay အခုလို့ကျွန်တော်တို့ထည့်လိုက်တဲ့ username အောက်မှာစာတမ်းအနေလေးတွေပို့လာတယ်ဆိုလို့ရှိရင်တော့ဒီ username ကိုအသုံးပြုပြီးသားလူတွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့ထပ်ပြီးတော့အသုံးလို့မရတော့ဘူးအဲ့တော့ကျွန်တော်တို့တခြားဟာလေးတွေထပ်ပြီးတော့ထည့်ကြည့်လိုက်ပါတော့နောက်မှာတုံညာလေးတွေခံပြီးကြည့်လိုက်ပါတော့အပေါ်နားလေးမှာ save ဆိုပြီးတော့အခုလို့ပြနေတယ်ပါတော့ဆိုလို့ရှိရင်ကျွန်တော်တို့ဒီ username ကိုအသုံးပြုလို့ရတယ် save ကိုနေပြီးတော့မှချိန်ထားလိုက်မယ်အောင်နာလေးက username နေရာမှာကျွန်တော်တို့ပြောင်းထားလိုက်တဲ့ username အတိုင်းပြောင်းသွားဖြစ်ပါတယ်